ကျွန်တော်ကတော့အမြဲတမ်းစစ်စစ်ရေးကျွန်တော်ကအမြဲတမ်းဖြောက်ရမှာပေါ့စစ်စစ်ရေးမှာကျွန်တော်ဆိုအမြဲတမ်းတိုက်မယ်ဆိုတိုက်မယ်ပြောတယ်ဒီမြောက်ဒီတေကန်းကြီးနောင်တိုက်ဖို့အတွက်ခင်ဗျားတို့သတိထားမိလားမသိဘူးကျွန်တော်အကော်လို့သတင်းပို့တာအဲ့ဒီဟာမူတွေအဲ့ဒီဟာကသတင်းပို့တာဒီလိုသူတို့ပြောတယ်ငါတိုက်မယ်မေတို့မိသားစုတွေအချိန်နည်းရရမယ်မဆိုင်တဲ့လူတွေဒီစစ်စစ်ရေးထဲမှာမဟိုမဆုံးဆုံးသေးခင်ဘူးအဲ့ကြောင့်မို့တမိသားစုတွေကိုကျွန်တော်တို့ကလုံးဝဒီချိန်မှာဖက်ဖို့အတွက်ကျွန်တော်တို့ဖက်ခွင့်ပေးတယ်ပေါ့နော်ဟိုကျွန်တော်တို့စစ်သားတွေပဲကြံ့ပေါ့စစ်သားတွေပဲကြံ့အဲ့ချိန်မှာကျွန်တော်ကရွာအဲ့ဒီတင်ငန်းကြီးနောင်လဲဒီသူတွေကိုလဲနေရက်ပေါ့နော်ပြန်လာပြီးတော့အကောင်လုံးပြည့်စည်တွေတည်ခိုင်းတယ်နေရက်ပြည့်သွားတာနဲ့တိုက်မယ်ဆိုတာလဲအခါတည်းပြောရတာကျွန်တော်အဲ့ဒီချိန်မှာဘာအကြောင်းပြန်ရပြီလားကျွန်တော်တို့ကတော့ဟိုဒီတက်မိသားစုတွေပေါ့နော်ကျွန်တော်ထုတ်ချင်ပါတယ်တဲ့အထက်ကလုံးဝခုမျိုးပြုတဲ့ခါကျတော့ဒီတက်ထဲမှာပဲထားတယ်ကျွန်တော်ပြောတယ်သူတို့တက်ထဲမှာမျိုးထားရင်သူတို့ကကလေးတွေ main ကလေးတွေနောက်ကလေးတွေတစ်တစ်နောက်တနက်တွေကြားထဲမှာမထီဘူးလို့ပြောနိုင်ဘူးလို့ဟုတ်ကဲ့အဲ့မတက်နိုင်ဘူးတာဘောတဲ့ကျွန်တော်လုံးလုံးမရဘူးတဲ့ဒါ viewer မူးအဆင့်နော်လုံးလုံးမရဒါကျွန်တော်ပြောပြီးမှတိုက်တာနော်ခိုးကြောင့်ခိုးပဲတိုက်တာမဟုတ်ဘူးအဲ့နဲ့ကျွန်တော်ပြောဟုတ်ပြီအဲ့ဒါဆိုတော့ခင်ဗျားတို့သဘောပဲလို့ကျွန်တော်ကဒီမှာ3 5 6မှာတော့ခင်ဗျားတို့ lobby တွေကကျွန်တော်တို့ကဟိုအဆင်ဖန်သွားပြီးတော့မှတရပါညာပြောအမှန်သူတို့လည်းအလောင်းပြန်ရှိရလေကောင်းမှသူတို့တွေ့နေတာပဲပြောချင်တာဒါပေမဲ့အဲ့လိုမျိုးလည်းမဖြစ်သေးခင်ဘူးသူတိုက်ချာစစ်စစ်တိုက်မယ်ဝါလို့ယောက်ျားကြီးနဲ့ညင်းဆိုင်တိုက်မယ်မဆိုင်တဲ့တက်မိသားစုတွေအကုန်ထုတ်အချိန်နည်းရရမယ်အဲ့ကြောင့်မို့ရွာသားတွေလည်းနေရက်ပြလာယူကြအဲ့ဒီမှာကားတွေပါတယ်ထုတ်တွေပြလာယူကြနေရက်ပြတာနဲ့မနဲ့မုန်းလင်းတာလည်းမပြတာပဲအဲ့လိုပဲထုံနီ၎င်းပဲတိပိုးပိုးတဲ့တော့လည်းဒီလိုပဲတောက်ဆောက်ခါဒီလိုပဲကိုကြောင့်ကိုပဲခါမလို့သူများပြောတဲ့စစ်စစ်ရဖွက်တွေ့ဝဲရမယ်စစ်စစ်ရမယ်ဒဲပြောပြီးတော့တိုက်တာဝိုက်စီရမလို့ဘူးကျွန်တော်ပြောတာဟုတ်တယ်မလားကိုသွားတိုက်သူပြီမှာပဲဒါပေမဲ့မတိုက်ရင်ဒဲပြောထားတာမင်းဆုံးဖြတ်လို့ရအောင်ပေါ့အချိန်ပေးတယ်ပေါ့ဆိုင်တဲ့လူတွေဆိုင်တဲ့လူတွေဖြည့်ချင်းနောက်ဆုံးဦးဆောင်တဲ့လူကအခုငါတို့မင်းတို့ပိတ်ဆို့ထားပြီရတယ်ကျွန်တော်ကဘယ်တော့မှရန်သူကိုဘက်ကစတယ်ဆိုပြီးတော့မှအတကုံမဖြစ်ဘူးကျွန်တော်အခွင့်ရေးပေးထားတယ်အခုဆိုလည်းဒီမှာဖမ်းမိတဲ့သုံးပန်းဆိုဝှထုတ်ဖို့တွေဖြစ်လို့အခုဘူအပေါင်းလုံးကြည့်ရတာမိသားစုတွေပါတယ်ဟုတ်နိခွန်ငားမှာလည်းမိတာရှိတာအဲ့ဒီသုံးပန်းလို့ဘယ်လောက်ရှိလဲသုံးပန်းလို့ဘယ်လောက်ရှိလဲသုံးပန်းနေရာဟောကြာနေဖို့100ကျော်200လောက်ရှိပြီပေါ့ဒီတက်တိုက်ပွဲမှာဖမ်းမိတာကြီးပဲသူအကုန်ရှိတယ်ရင်းမော်လို့ပဲအခုအဲ့မှာပဲဟိုမှာပြေးမှာပေါ့လာရင်တွေ့တယ်တွေ့တယ်အခုတိုက်လည်းတိုက်ရတယ်ဖမ်းပြီးတော့လည်းတောင်းဝင်ယူတယ်တိုက်အခုအကုန်လုံးမိသားစုတွေနဲ့အခုစဉ်းစားရတယ်ဒါနဲ့ကျွန်တော်ကစတယ်ဆိုကျွန်တော်ကစစ်ဘလူးမဟုတ်ဘူးကျွန်တော်ကကျွန်တော်ရဲဘော်တွေဆိုကျွန်တော်အများအားဆုံးမှတယ်တို့ကိုဆက်ဆက်တော့ဆိုတက်မယ်ဖက်မယ်အခုဆိုရင်တို့နားလဲရယ်ငါပြငါတို့ရန်သူပါတို့တွေမဟုတ်မင်းတို့ငါပြောမယ်နော်ငါတို့ကငါတို့အခုရေးဆုံးဆုံးတယ်လို့ငါတို့ပြောတာဒီတက်မိသားစုတွေကိုမမီဘူးနော်ဒါကြောင့်လည်းမင်းတို့တေချာတွေးလို့အဲကျွန်တော်ကဖမ်းမိတဲ့ကျွန်တော်ကအများအားကျွန်တော်ပြောပြတယ်တက်တယ်မင်းတို့ကဘလောက်ပဲမင်းတို့တက်ထဲမှာနေမင်းတို့ဘလောက်ပဲစစ်တာကြီးပြောမင်းတို့ကလူတယောက်ကြီးစစ်တဲ့နေရတဲ့အခွင့်အရေးမျိုးမျိုးလုံးဝမရဘူး။ငါတို့ကအခုအာဏာသိမ်းလိုက်လို့ဥမာငါတို့ကရင်တော့ငါတို့တိုင်းရင်းသားတွေငါတို့ဖိနစ်တယ်ပြောပေမဲ့ငါတို့မှကိုယ်ပိုင်လွတ်လပ်ခွင့်ရှိတယ်လို့ငါတို့မှဆုံးဆုံးတယ်ဆိုတာငါတို့အခွင့်အရေးတွေမရဘူးဥမာလုပ်ငန်းကိုင်ငန်းတွေခုနကဟိုဒီပြည်တွင်းထဲမှာကိုယ်တိုင်ငန်းထဲမှာသူများနိုင်ငံလို့အလုပ်အကန့်ခွင့်လမ်းမရှိတဲ့ဆုံးဆုံးမှုတော့ပဲရှိတာလို့မင်းတို့ကမင်းတို့တဘောဝလုံးဆုံးဆုံးမှုမင်းတို့ဖိနစ်ခံရတာလို့ဘာလို့လဲဆိုတော့မင်းတို့ကငါပြောမယ်ကွာလို့မင်းတို့စစ်သားတယောက်ကတိုက်ရင်းနဲ့ပါပဲနေရတယ်နောက်ဆုံးငါတို့ကအိမ်မှာနေတယ်အလူတန်းတွေရှိရင်ငါတို့စိတ်ကြိုက်သွားလို့ရတယ်ဟုတ်နော်ဟိုဖျားဘူးသွားမလားအလူသွားမလားငါတို့ဘသူမှလာမဖမ်းဘသူစီမမှခွင့်ပြုချက်တောင်းကြမှာဒါပေမဲ့မင်းတို့တက်ထမ်းမှနေတယ်ဒါပေမဲ့မင်းတို့အပြင်ထွားမယ်ဆိုရင်မင်းတို့ခွင့်တောင်းရမယ်ဒါပေမဲ့ခွင့်ရပေးမှမင်းတို့သွားမယ်ခွင့်မရဘူးအခုမင်းတို့သူများလိုမျိုးတက်ဆက်လေးရှိတယ်လာစားလေးရှိပဲတဲ့မိသားစုနဲ့ကဲငါတို့ကားလေးနဲ့သွားပြီးတော့ဖျားဘူးရေသွားကြမယ်ပါဆိုမင်းတို့ခွေရစီလို့လားလို့ဟုတ်တယ်မလားငါတို့ကအချိန်မီးထသွားလဲလို့ရတယ်ငါတို့ဆုံဆုံးနေဆိုတာမင်းတို့မမီပါဘူးလို့အဲကြောင့်ရဲဘော်ရှင်ပြတယ်ငါတို့ကဆုံဆုံးနေဆိုတာသူတို့တက်ကိုမမီဘူးလို့တက်ကစစ်သားတယောက်မင်းတို့ကြည့်ကြည့်လားလို့သူတို့ဘဝအဲကြောင့်သူတို့ပြောတယ်ဒါကဘာကြောင့်လဲဒါအာနာစီအုပ်ချုပ်နေတဲ့နိုင်ငံကဒီလိုပဲလို့ဒါကြောင့်မို့သူလက်တာတွေအားလုံးလွတ်မြောက်ငါတို့လွတ်မြောက်ပြီးအာနာစီပြုတ်ပြီဆိုရင်မင်းတို့ကမေတို့မထင်နဲ့မေတို့ကငါတို့ထက်တော့ပိုလို့မြောက်ပြီတာလို့ဟုတ်တယ်တီးကြတယ်လေတက်ကိုခင်ဗျာကြီးလိုက်လို့ရတယ်ဗျာ
tu bawa akolong a cokai muna betuara tu bawa ya lula wisura ama mesin cenoa tu eji na tu rupe o miena pe o tu rupe cenoa rupe aku ma rupe o cewa mesu biak kuna rupe o tetau tami dazu rama tu ka tu pima ne tu tu aji na tu alu yare ya kai ya joe na me taka tu alu mea kemia no son pesan si noma kemia asin pilo kemia mi dazu a pesan si lo kemia o pei biro kiai noma kemia tu rupe lu tata pepe o ta sin lu mea kemia ta yin na ma ta yin mu ka do re ya de asin mi bi kemia ko sa me sui re twe law ne me ya bu da aku yi chu pa khan ya da be lu ri yaw so da tu ha ne tu ba tu lu lu lat lat ni kwe shi de da mai tat ka me ya kemia twa bi lo ho yo yo sit da ri yaw ye mai ma ka ta yin mu ka do re asin mi bi brand ni kemia twa ko ni kemia sa byo khan ya ma le kemia yi yu khan khan ya ma da so yin ba ba da so yin kwe yi so so na be ho ne ma อาจารย์หมดจังรอเปียจี้แล้วเลยเค้าเนี่ยปิปิติติเว้นเนี่ยมั้ยเค้าเนี่ยตูรู้ได้ตอกเปี่ยวนี่รู้ไม่อยากหรอกเปียจริงๆเจอแล้วเลยตําแหน่งเสร็จตาเดียวเนี่ยมีตาซุบ่เนาะตั้วพี่แล้วเค้าเนี่ยตั้วจ่อลงเนี่ยเปล่าสู่ราเรามาเค้าเนี่ยตูรู้ม้านี่เรามาเค้าเนี่ยตั้วพี่แล้วโอเคๆๆถ้าสู้อยู่หลุเดียวอ่ะคุยยังไม่ซ้องๆเลยเดี๋ยวมาแล้วหลุคุยเดี๋ยวมาแล้วตูก็หลุไม่อยากเอ้ยถ้าแม้จังรู้อเปลี่ยนห
都表露一下的，这他妈都表露没有，爸没嘛，都心露没有，爸没嘛心里有肯定。性格性格我变，是不是？哎呀，我没嘛，有啊，我没有都心，有啊，没但我没有都心露没有，他们老呢，天嘛我。那叫都露表来着，但没叫他多来一下，露面不好了。他挂完了，搞弄了，啥个呀？我那天干那多的，反正就是，谁家白菜呀？姑娘弄点木白菜呀，把人家供，还叫叫那表了，叫那带，叫那带不嘛？盘米，都是几月才能拿的？大家叫那爷们的，叫没人买的，都是我们大家就留个身上，他，都是阿拉阿罗那朋友，就也咱们四个人好，都是爸妈了阿罗来没听，阿罗爸妈来都没听，咱们都是，都是大王的苦一样，都带下来，咱们阿罗米的，咱们。都弄阿弄来研究去，带烟的烟嘛，带烟木也送片子，好些来拿皮带呗。好的，好的嘛。那时候带烟烟个弄嘛来拿了嘛，现在古时也来拿皮带呗。阿家么，都也欧洲木的，都个啥的里面欧洲的还有奥莱个啥的呀？加索木的，真的。阿家么，现在烟我悠悠的要个，都嘛都怪给弄烟的。阿家都个开哪路啊？都个把别说说，开哪么路嘞？都边路干嘛嘞？都进来弄烟。哎呦，都不话个，你们吐你们吐呗，他开老啊，没，阿妹，阿必须的，开那讲的必须。我嘛，哎，你们不要在用啊，不要买，就那比方木开了不要，阿妹，走路走路也傲嘛，在大里有走路啊，在人现在走路啊，要买手表，走路手表买贵些的呗，比方木好，在人木的要搞嘛，在大比较在亚细亚做，可能在世界老话走路比人比的呀，晓得嘛？哎，走路话。现在都比如那布帮的时候，来布帮嘛呗，布帮嘛，看到没啦？阿拉多有条标杆木，阿别大马木别到标路面，再一木条，阿拉提都弄哪样子的？布帮。